쿠르묘 저나루고 신변 타묘야니마 이마라도두리네 ဝိပုကိုကိုရတော့ခွင့်ကိုပေးတော့ဘုရားရှင်ရဲ့နာမတော်ကပါဆက်ဆက်ပုံကြည့်ပြီးလာရှိပါစေအာမင်ဒီနေ့ကျွန်တော်ဒေသနာကောင်းစင်ကပါဖြစ်မလဲဆိုတော့ရှေ့မှာတိုက်ပွဲရှိတယ်ဆိုတော့ခေါင်းကြီးကတော့ပါထင်လို့လေဒါတိုက်ပွဲဒီနေ့ကတော့အဲ့ဒါရဲ့ဇတ်သိမ်းပါကိုကိုရီးယားကနေပြောရင်မိန်ကလေးတွေပို့ဆက်တာဒီနေ့ကတော့အဲ့ဒါရဲ့ဇတ်သိမ်းပါရှေ့မှာ တိုက်ပွဲရှိကျွန်တော်တို့ရဲ့အသက်တာထဲမှာခရစ်ယာန်ခရစ်တော်မြတ်ရဲ့အသက်တခင်ကယ်တင်ပိုင်ရှင်ဖြစ်ယုံကြည်လက်ခံပြီးရင်ပြီးသွားပြီလို့ထင်နေတဲ့သူတွေဒီနေ့ဒီနှုတ်ကပတ်တော်အားဖြင့်ခေါ်အားယူပါအောင်နော်ဆိုတော့ကျွန်တော်ဒီနေ့အခြေပြုကြံကြံကဘာဖြစ်မလဲဆိုတော့ဘုရားအိဖက်ဩဝါဒစာအဆက်ကိုပဲကျွန်တော်တို့ဆက်သွားရအောင် ဣဖက်ဩဝါဒစာခန်း6အငယ်73ကနေကျွန်တော်တို့တွေ့ကြသူဣဖက်ဩဝါဒစာခန်း6အငယ်73ထို့ကြောင့်ခဲယင်းဆိုးရုပ်တော်နေ့ရက်ကာလ၌စိတ္တ၌သဖြင့်ကိစ္စအလုံးစုံတို့ကိုပြည့်စည်၍ခံရနိုင်မည်အကြောင်းဖျားသခင်ပြင်ဆင်တော်မူသောလက်နက်စုံကိုယူဆောင်ကြလော ဖျားရှင်ပြင်ဆင်ထားတဲ့ဗာလေလက်နက်စုံကိုယူဆောင်ကြတင့်ကိုလက်နက်ဆင်ခိုင်းနေဆိုတဲ့ကတင်ပေသွားမှာလေတိုက်ပွဲလက်နက်တက်ဆင်ပြီဆိုတဲ့ကတင်ပေကိုသွားမှာလေတိုက်ပွဲထဲကိုဝင်ရမှာမိတ်ဆွေရှေ့မှာတိုက်ပွဲရှိလူငယ်တွေတင်းတို့ရှေ့မှာတိုက်ပွဲရှိအိမ်ထောင်မိသားစုတွေတင်းတို့ရှေ့မှာတိုက်ပွဲရှိ ဆင်းသင့်ဖြစ်ပြီလားအဲ့တိုက်ပွဲတော့ဘာတိုက်ပွဲလဲဝိညာဉ်ရေးတိုက်ပွဲကိုပြောတာနော်လောကတိုက်ပွဲကတော့ဖြူးနေတယ်ဘာမှကျွန်တော်တို့အတွက်ပူဇော်မလို့အမေရိကန်မှာအလုံးမရှိရင်တော့ဖူးစတက်ရှောက်စားလို့ရတယ်ကျွန်တော်ပြောနေတဲ့အရာဒီဝိညာဉ်တိုက်ပွဲကိုပြောနေတာဝိညာဉ်တိုက်ပွဲကိုသင်ဝင်နှွဲဖို့သင်ဝိညာဉ်လူဖြစ်ဖို့ရည်ရည်ကြီးတယ်ဇာတိလူနဲ့ ဝိညာဉ်ဝင်လို့ရတော့တေချာပေါက်တေပါတေချာပေါက်အဲ့တိုင်ဝဲကြတနည်းအားမပြောရစရဝိညာဉ်လူဆိုတာပါလေဝိညာဉ်လူဆိုတာစုတောင်းကျန်းစာဖတ်အမြန်ဖျားကြောင်းသွားအေးဝင်ကလေးထွက်အဲ့ဒီလူတွေကိုဝိညာဉ်လူလို့ခေါ်တာမဟုတ်ဘူးနော်ဝိညာဉ်လူစစ်စစ်ကဂလာတိ 20နှစ်စေမှာခရစ်တော်နဲ့အတူပါဖြစ်လေသိတယ်ဇာတိသိတော်သူတွေဖြစ်ရမှာဝိညာဉ်လူဆိုတာဝိညာဉ်အပြည့်အသက်ရှင်တော်သူဖြစ်ရမှာခရစ်တော်နဲ့အတူသိတယ်ခရစ်တော်နဲ့အတူရှင်ပြန်ထမြောက်တော်သူသာလေဝိညာဉ်လူဖြစ်တယ်တကယ်ယုံကြည်ခြင်းနဲ့သိရတယ်နော်ပါးစပ်နဲ့ယုံနေလို့မရအောင်ကြမ်းကြမ်းတစ်ချက်ပါဒီလိုရှိရတယ်တဆူသေးသောဖျားသခင်ကြောက်ကြည့်အောင်ရှင် ရှင်ရကုတ်ကံကြီးနှစ်အငယ်19မှာကြည့်ရအောင်တွေ့ကျွန်တော်တို့ကလိုက်ဖတ်ရအောင်နော်ဖျားသခင်တဆူတည်းရှိသည်ဟုသင်သည်ယုံ၏ကောင်းပေ၏နတ်ဆိုးတို့သည်ယုံ၍ကြောက်ရွံ့တုန်လှုပ်ကြ၏ နတ်ဆိုးတွေလည်းယုံလားကျွန်တော်တို့လိုတော်ယုံတာမဟုတ်ဘယ်လိုတော်ဖြစ်လဲကြောက်ရွံ့တုန်လှုပ်ကြတယ်အတုံးတောင်ယုံကြည်ခြင်းလောက်ကျွန်တော်တို့ဒါကြောင့်တုံတောင်ယုံကြည်ခြင်းကနတ်ဆိုးတွေကိုတော့မမီဘူးနတ်ဆိုးတွေလည်းဘာဖြစ်လဲယုံလို့တော်ဘာဖြစ်လဲကြောက်တယ်တုန်လှုပ်တယ်နောက်ဒီနေ့ကျွန်တော်တို့ကဘယ်လိုယုံကြည်ခြင်းနဲ့ဖျားထံကိုတိုးဝင်နေတာလဲအရေးကြီး ဒါဆိုရင်ဆရာကကျွန်တော်ပြောတယ်တန်းစာဖတ်တာတွေဆုတောင်းတာတွေဖျားရှိခိုးဖျားကြောင့်ပုံမှန်သွားတာတွေကမလို့သိလို့တယ်ဒါပေမဲ့ဝိညာဉ်လိုဖြစ်ပြီးသွားမှဖျားရှိမှမလိမ်မညာပဲကိုးကွယ်ခြင်းဖြစ်မှာဒါတို့ဒီဝိညာဉ်နဲ့လောကောင်သစ္စာနဲ့လောကောင်ကိုးကွယ်ရတယ်လို့ပြောတယ်မဟုတ်လား
ဝိညာဉ်ဆိုတာခရစ်တော်နဲ့အတူသေပြီးတော့ခရစ်တော်နဲ့အတူရှင်ပြန်ထမြောက်ယုံကြည်တဲ့အခါမှာကျွန်တော်ဝိညာဉ်ဖျားရှင်မှာဘာဖြစ်လဲအသက်ရှင်အဲ့ဒီအသက်ရှိတော်သူအပေါင်းကိုတော့အာချီးမွမ်းကြမဟုတ်တော့ထိုင်နေတဲ့သူတွေကိုပြောတာမဟုတ်ဘူးအထဲမှာဝိညာဉ်အဖြစ်ဘာဖြစ်နေတာလဲအသက်ရှင်တော်သူတွေအသက်ရှိတော်သူတွေဖျားရှင်မှာအသက်ရှိတဲ့သူကိုပြောတာလောကသားတွေနဲ့ကျွန်တော်တို့နဲ့ပုံမှန်မျက်လုံးလောကမျက်လုံးနဲ့ကြည့်လိုက်အားလုံးအတူတူပဲဒါပေမဲ့ဖျားရှင်မှာအသက်ရှိတော်သူအပေါင်းကိုရောကိုချီးမွမ်းကြဘုရားအသက်မရှိပဲနဲ့သခင်ခရစ်တော်ကိုမိမိရဲ့အသက်သခင်ကယ်တင်ပိုင်ရှင်အဖြစ်စကားတော့ပဲယုံတဲ့သူတွေကဖျားရှင်မှာလိမ်ညာပြီးကိုးကွယ်နေတော်သူတွေပဲဖြစ်တယ်။တော့ကိုးကွယ်ခြင်းမှာမလိမ်ညာဘူးလို့တော့ဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းလို့ပြောတဲ့အတွက်ခရစ်တော်ကသူကိုယ်တိုင်သူ့ကိုယ်သူပြောတယ် I am the truth ငါသစ္စာတမာဖြစ်တယ်တမာတရားဒါဆိုရင်သစ္စာရဲ့အတိတ်ပြပါလဲဆိုတော့တဏှာမှာလဲဖရာသခင်ဒီနှုတ်ကပတ်တော်အစအဦးနိုင်နှုတ်ကပတ်တော်ရှိနှုတ်ကပတ်တော်ဒီလဲဖရာသခင်ဖြစ်တော်မူဤနှုတ်ကပတ်တော်ဒီလဲလူဇာတိကိုလာခံရလို့ပြောတယ်ခရစ်တော်ဒီနှုတ်ကပတ်တော်ဖြစ်တော်ကြောင့်သစ္စာဒီဟူသောတမာတရားအဖြစ်မဲ့ကိုတော့ကိုးကွယ်လို့ရတဲ့ဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်လေဆိုတာအဲ့ဒါကိုပြောတာဖြစ်တယ်ဒီလိုမှမဟုတ်ဘူးဖခင်เจ้าမှာနေတိုင်းသွားနေတဲ့သစ္စာရှိခြင်းကိုပြောတာမဟုတ်ဘူးတင်းတို့အထင်းမှာတမာတရားဒီဟူသောသစ္စာတရားနဲ့ကိုးကွယ်ခိုင်းရတယ်ကျွန်တော်တို့ကိုးကွယ်ခြင်းတိုင်းဒီဖခင်ကိုကိုးကွယ်လို့မရဘူးကျွန်တော်တို့စိတ်ထဲမှာဖြစ်တဲ့အတိုင်းကိုးကွယ်လို့မရဒီထဲမှာ guide ပေးပြီးသားဒီအတိုင်းပဲကျွန်တော်တို့ကိုးကွယ်ရဒါရဲ့အပြင်ကကိုးကွယ်နေဖယားရှင်မှာကိုးကွယ်ခြင်းလုံးဝလုံးဝလုံးဝမစစ်ဘူးဒါကြောင့်သင်တို့ကိုးကွယ်ခြင်းစစ်လားမစစ်လားဒါနဲ့စစ်ပါဒါကြောင့်မလို့ညီကောင်မောင်တို့ဒီနေ့ရှေ့မှာတိုက်ပွဲရှိဟာလိန်ညာပြီးတော့သွားတိုက်လို့မရအောင်ဒီပွဲလိန်ညာပြီးတော့ဒီပွဲမှာသွားရက်တော့မရဘူးဒါတော့ခံရနိုင်မှာမဟုတ်ဘူးဆရာထောင်ပေးလျာဒီအတိုင်းပဲကြော်ဖြတ်ခဲ့ရအဲ့ဒါမလိန်ဘူးဆရာကျွန်တော်နှစ်ယောက်လုံးမှာအဓိကထားတဲ့အကြောင်းအရာကဖယားရှင်မှာမလိန်ဘူးတော့သူ့ရှင်မှာကျွန်တော်တရားဟောတာကျွန်တော်ကိုကျွန်တော်လုံးတယ်ဘာဖြစ်လို့ကျွန်တော်လုံးတာကိုပဲကျွန်တော်ဟောတာကိုကျွန်တော်မလုံးတာကိုသူ့ရှင်မှာဟောကြည့်ခင်ဗျာလုံးနေထင်လားလုံးဘယ်လိုဒီကောင်မလဲတော့လိန်ပြီးတော့လဲတက်တည်မခံနဲ့ညာပြီးတော့လဲတက်တည်မခံနဲ့မနှက်ဖန်ကတက်တည်ခံမယ်ဆိုပြီးတော့စကလုံးနေမရှာနဲ့ဖျားမို့တိုးဝင်အဟုတ်ကိုအဟုတ်မဟုတ်ကိုမဟုတ်ပဲပြောအဲ့ဒါတက်တည်ဖြစ်တယ်ဘာမှထူးထူးဆန်းဆန်းရှာစရာမလိုဘူးအခုကျွန်တော်တို့တော်တော်များများလူငယ်လေးတွေလူငယ်ဓမ္မအမှုတော်ဆောင်တွေဘာဖြစ်လို့လမ်းကြောင်းလွဲလဲအထူးအဆန်းတွေရှာတယ်လေဒီထဲကဟာတဲ့ပုံပြီးထူးဆန်းပြီးလူတွေစိတ်ဝင်စားတာကိုပြောချင်တယ်ကျွန်တော်တို့ကလူတွေစိတ်ဝင်စားတာပြောရမှာမဟုတ်ဘူးဖခင်ပြောခိုင်းတာကိုပဲပြောတာသူကစိတ်ဝင်စားစားစိတ်ဝင်စားစားဖခင်လှုပ်သွားလိမ့်မယ်ကျွန်တော်လူတွေစိတ်ဝင်စားအောင်မပြောကျွန်တော်ဖြစ်တာကိုပဲကျွန်တော်ပြောတယ်ကျွန်တော်အခုလို့သားတွေသမီးတွေနဲ့ဒီလိုလာတယ်ဆိုတော့ကျွန်တော်ကြီးကျူးကြကျွန်တော်တော့အဲ့လိုမထင်ဘူးကျွန်တော်ကိုကျွန်တော်အရင်ဘာရအဲ့လိုမထင်ဘူးကျွန်တော်ဆရာပြောလေလာတဲ့အချိန်မှာဆရာလည်းသားရင်တမီးရင်းနဲ့ပြန်မှာပါတော့ No This is my church ကျွန်တော်အသင်းတော်ကျွန်တော်အသင်းတော်ကိုကျွန်တော်ခေါ်ပြီးတော့သွားနေတာကျွန်တော်အသင်းတော်လိုက်အေးဝင်ကလေးထွက်နေတာကျွန်တော်အဲ့လိုယုံကြည်ခြင်းနဲ့တိုးဝင်တာဘာထင်လို့လဲဒါတိုက်ပွဲလဲဆရာထောက်ပြီးလာဆို ready ဖြစ်နေပြီမိမယူဖို့တော်အဖြစ်ပြီးတော့တခုပြောပြအောင်လဲပတိယလို့သူခုနပြောတာသင်တို့နားလည်လိုက်မှာမဟုတ်တဏှာရောက်တော့ကျွန်တော် rest area ရှိတယ်လေ rest area ရှိတော့ကျွန်တော်ဒါအဲ့ချိန်မှာအိမ်သာသွားထားတယ်နော် driver လဲဖို့လို့လို့တော့ချက်ချင်းကားထဲမှာလန်နေပြီလေအဲ့ဒါကြီးလဲသူခံရတယ်သူမှတော့ engine နေတော့အဲ့မတက်လာလိုင်းဝဲတော့သူစောင်းရတယ်အဲ့ဤတော့နန်းနန်းနဲ့အဲ့ဒီကားထဲမှာသွားအဲ့ရောက်တော့ကျွန်တော်လည်းချက်ချင်းသားကအရန်ငိုနေတော့ခြီးပြီးတော့ထွက်သွားဆရာကနောက်ကဒိုင်ပါတွေလိုဦးတယ်နဲ့ကျွန်တော်အဖြူတွေကကြည့်နေတာဒီခေါင်းတွေကယောက်ျားယောက်ျားလေးယူထားတယ်ခေါင်းတွေ
အဲ့လိုလဲထိခါသေးတဲ့ပြဿနာလောကအဲ့လားအဲ့ဒါနဲ့ဆရာလဲချက်ချင်းဆရာထောင်ကွင်းညာလဲဟိုဟို rest area ဖွင့်ပြီးဝင်မယ်လဲတော့ဆရာအပြင်မှာနေသူတို့ကြည့်တဲ့အကြည့်ကကျွန်တော်တို့ဘာမှမယိုးသာဘူးအဲ့ဒါနေကျွန်တော်အဲ့ထုတ်သေးတာပေးဆိုအထဲဝင်ဘာထင်လို့လဲဒါတိုက်ပွဲအဲ့တိုက်ပွဲထဲမှာသူကကျွန်တော်ဘေးကနေစစ်ကူပေးနေတာစစ်ကူပေးဒီတဲ့တော့မလည်းဒါမျိုးလိုလေရှိရမယ်ကျွန်တော်တရားဟောအချင်းသူကခလေးချီတာခလေးကဤပါအောင်ဤပါတော့လူမျိုးပဲဘာလုပ်ရမလဲမသိဘူးအဲ့နောက်ကနေကျွန်တော်ဟိုဖင်တုတ်တဲ့ဟာလေးကင်ပြီးတော့ပြလိုက်ကျွန်တော်လည်းတိုင်ပါလေးထုတ်ပြလိုက်ဒူရီကကျွန်တော်စိတ်ဝင်စားအောင်ဆရာထောက်ကွေးလျာပဲလက်လက်ဆီရဘာထင်လို့လဲသူမှုတော့ဆောင်နေတာအဲဒါဒီမှာမိခင်ကြီးတွေခလေးချီနေလေကျွန်တော်အရန်တံပိုးထားတယ်နော်လူအမြင်နဲ့ကြည့်ရင်သူတို့ခလေးချီနေတာဒါပေမဲ့ဝိညာဉ်ရေးရအရာကျွန်တော်တို့အသက်တာကိုပြောင်းပြီးကြည့်လိုက်သူတို့ခလေးချီတာမဟုတ်ဘူးဖခင်အမွေကိုမလုပ်နိုင်ဘူးချီတာထင်းထင်းနေတာဒါဒီမှာထိုင်နေတဲ့သူတွေအားလုံးအမှုတော်ဆောင်နေပြီဒီကောင်မတော်တဲ့တော့ဟာမျက်လုံးဖြင့်ဖြစ်မယ်နားဖြင့်ဖြစ်မယ်ပါးစပ်ဖြင့်ဖြစ်မယ်လက်ချောင်းဖြင့်ဖြစ်မယ်လက်မျိုးလက်မလေးတွေဖြစ်ခြင်းဖြစ်မယ်တော်တော်တင်တော့အားလုံးဒီခရစ်တော်ရဲ့အသွေးအသားကိုအင်္ဂါအတီးတီးဖြစ်ကြတယ်အာမင်တန်းမနေ့ညကျွန်တော်ပြောဒီအသင်းတော်ကညီလေးတွေညီမလေးတွေတန်ရှင်းသောအိမ်တော်ကြီးမဟုတ်ပဲကြရှုံးသွားရင်ကျွန်တော်အသွေးအသားကြရှုံးတကယ်လို့ဖြစ်တယ်ခြေထိတ်နိုင်တကူလုံးနာတယ်နော်လက်ထိတ်နိုင်တကူလုံးနာတခါတည်းရမှာကျွန်တော်တို့တရားဟောရစိတ်ဆိုးသွားတဲ့အခွက်တွေလည်းရှိတယ်။ခင်ဗျားတို့စိတ်ဆိုးအောင်ကျွန်တော်တို့တရားကိုရွေးခေါ်လို့မရဘူး။ခင်ဗျားတို့ထိသွားတဲ့အခါမှာဟောတိထားဖို့ကဖခင်ခင်ဗျားကိုချစ်တယ်။ကိုထမင်းကိုစားပြီးတော့စင်ပေါ်ကနေသူများအမုန်းပဲခံကျင်မှမယ်ကျွန်တော်တို့တွေရဲ့ဘဝ။ဟုတ်တယ်မလား။အကောင်းဆုံးနေပြောပြန်အလှူဝေခံပြီးပြန်သွားဟုတ်ကြတာအဲ့လိုပြောသွားရင်အဲ့လိုလုပ်သွားရင်ကျွန်တော်တို့မှာအာမင်လာဖြစ်တယ်ဒါကြောင့်ကျွန်တော်တို့တရားဟောတဲ့အခါမှာလည်းတွတ်ထိသွားပြီဆိုရင်ကျွန်တော်ကိုခင်ဗျားတို့သိပါငါ့ကိုချစ်တော်မူသောဖခင်ကြီးငါ့ကိုတတိနဲ့ဆောင်မတော်မူဒီအမှုထဲကနေငါ့ကိုကယ်နှုတ်ဖို့ရန်ဒီဆရာအားဖြင့်ဘာဖြစ်လဲအသုံးပြုတယ်တင့်ကိုကောင်းကြည့်ပြကျွန်တော်ကိုချီးမြှောက်တာထက်တင့်ကိုတာပြီးကောင်းကြည့်ပေးနေတာဒီနှုတ်ကပတ်တော်အဖြစ်အဲ့ဒါခံယူတတ်မှရတယ်နော်ခံယူတတ်မှရတယ်နောက်ရှေ့မှာတိုက်ပွဲရှိတယ်နောက်ဖခင်သခင်ပေးသောလက်နက်စုံကိုဗါတယ်လေယူတင်ဝတ်ဆောင်ကြတော့ဆက်ပြီးတော့အဲ့အေးဖက်အခြေပြုကြမ်းကြက်ကိုဆက်ဖတ်ရအောင်နော်ဆက်လေးမှာတစ္ဆာဒီဟုသောကပန်းကိုစီးလျက်ကျွန်တော်တို့ကလည်းဖတ်ရအောင်တစ္ဆာတိဟုသောကပန်းကိုစီးလျက်ဖြောင့်မတ်ခြင်းပါရမီတိဟုသောရင်အုပ်တစားကိုဝတ်ဆင်လျက်ဒီနေရာမှာတော်တော်များများကလေအဲ့ဒါအင်တာနက်မှာလည်းပုံနေရှိတစ္ဆာတိဟုသောကပန်းဆိုတော့အဲ့ဒီတမန်တရားကကပန်းကဲသို့ဖြစ်တယ်ဖြောင့်မတ်ခြင်းပါရမီဒီဟုသောနေရာတွေကိုပြောတာမဟုတ်ဘူးညီကောင်မတို့စုံလင်ခြင်းကိုပြောတာနားလည်နော်တမန်တရားကတော့ကပတ်အဆင့်လောက်ပဲရှိတယ်ဖြောင့်မတ်ခြင်းကတော့ရင်ပတ်အဆင့်ရှိအဲ့လိုမဟုတ်ဘူးနော်စိဝိဒဇာဆိုတာအလုံးစုံလင်မှာပါလေပြည့်စုံတာအဲ့ဒါကိုလောကီဝေါ်ဟာရအရကျွန်တော်တို့တွေနားလည်ဖို့ရန်တွန်တင်ထားခြင်းသာဖြစ်တယ်ဘယ်နေရာမှာပါရှိတယ်လို့ပြောတာမဟုတ်ဘူးအဲ့ဒါကျွန်တော်တို့ကောင်းကောင်းနားလည်ဖို့လိုတယ်ညီကောင်မတို့မတို့ဘာဖြစ်လို့လဲဆိုတော့ဖခင်သခင်မိမ့်မာသောအရာတို့ဒီဝိညာဉ်ရေးရာဖြစ်တော့ကျွန်တော်လောကီလူသားတွေကနားမလည်ဘူးဒါကြောင့်လောကီလူသားတွေနားလည်အောင်လောကမှာရှိသောအရာတွေကိုဥပမာပေးပြီးတော့ကျွန်တော်တို့ကမလုပ်တာလေတွန့်တင်ဒါကြောင့်စုံလင်ခြင်းကိုပြောတာတစ္ဆာဒီမှုသောကပန်းခုနကကျွန်တော်ပြောတစ္ဆာဆိုတာ I'm the truth ငါဟာဘာနာငါဟာသမတရားဖြစ်တယ်ခရစ်တော်ကသူ့ကိုသူ့တော်ဟမ်သစ္စာကြီးဘူးလေခရစ်တော်
ခွေးတော်ဒီပါလဲနှုတ်ကပတ်အဲ့နာကြီးကိုစီးလျက်တဲ့ဖြောင်းမတ်ခြင်းပါရမီဒီလိုတော့ဖြောင်းမတ်ခြင်းလို့ပြောရင်ကျွန်တော်တို့ရဲ့နေ့စဉ်ထိုင်နေတဲ့အမှုအရာတွေမခိုးခြင်းမဝက်ခြင်းမလိမ်ခြင်းမညာခြင်းအဲ့ဒါလို့ထင်ကြကြ No မဟုတ်ဘူးပါရမီဆိုတာအကျင့်ဖြောင်းမတ်ခြင်းဆိုတာဖျားရှင်၌ဖြောင်းမတ်ခြင်းကိုပြောတာအာဗြဟံကိုသင်ဤယုံကြည်ခြင်းသည်ဖြောင်းမတ်ခြင်းဖြစ်တယ်မှတ်ယူအဲ့ဒီဖြောင်းမတ်ခြင်းကိုပြောတာယုံကြည်သောသူသည် sorry ဖြောင်းမတ်သောသူသည်ယုံကြည်ခြင်းအားဖြင့်သာဗါတယ်လေအသက်ရှင်နေသင်ဖျားကိုယုံကြည်လို့သင်ကိုဖြောင်းမတ်ခြင်းမှတ်တယ်ဒါကြတော့ကျမ်းစာထဲမှာကျမ်းစာထဲမှာရာခက်ကပြည့်စုံမှာရာခက်ကလူအနေနဲ့ကြင်ပြည့်စုံမှာလေဟုတ်တယ်မဟုတ်လားလူအနေနဲ့ကြင်ဘာဖြောင်းမှန်ယွန်စရာတော့ကောင်းသေးတယ်ဒါပေမဲ့ဖျားပေါ်မှာယုံကြည်ခြင်းနဲ့အားကြီးတဲ့အခါမှာပြည့်စုံမှာရာခက်လည်းဘာလို့တတ်မှတ်ခြင်းခံရယုံကြည်သောဒါကြောင့်ကောင်းကြည့်ပေးခြင်းခံရအာဗြဟံလည်းလူလိမ့်မယ်လူအနေနဲ့ကြည့်အစောပိုင်းကာလသူ့မိမစာရာကိုပါလဲအဂရုပြည်ဝင်တဲ့အခါမှာလေဒါဟာငါနှမဖြစ်တယ်တကယ်တော့နှမပါပဲဒါပေမဲ့မလိတ်တပတ်လို့လားခုမိမကိုဘယ်လိုပေးလဲသူများကိုပေးတယ်အဲဟာရပါလဲကောင်းကြီးတွေသူတည်သွားတယ်ပြဿနာတက်တယ်လေလောတာနဲ့တကယ်တမ်းကြည့်လူအနေနဲ့သာစံတန်ဖို့ထားပြီးတော့ဖြတ်မယ်ဆိုရင်အေဗရာဟင်ကပါလဲလူလိမ့်မယ်အမလိမ္မာဦးဆရာရဲ့အေဗရာဟင်ကိုအားနာတော့မလိမ္မာဘူးတချို့ကလည်းပြောတယ်ဟုတ်ပါတယ်မလိမ္မာဘူးဒါပေမဲ့မလိမ့်တပတ်တော့လုပ်တယ်မိမလို့မပြောရဘူးသူတိတ်မှာကြောက်လို့မဟုတ်ဘူးလားဒါကြောင့်မလို့ညီကောင်မောင်တို့ကျွန်တော်တို့အသက်တာထဲမှာအေဗရာဟင်ကိုလေအဲ့လိုမျိုးဖြစ်တဲ့အေဗရာဟင်ကိုတနေ့မှဒီလိုပြောတယ်ကြောက်ကြည့်အောင်ကဘာဦးချန်ဘာဝကျန်ခိုင်း23လောက်မှာကြည့်အောင်နော်ဘာဝကျန်ခိုင်း23ကစာရာကအသက်128နှစ်ရှိတဲ့အခါမှာတည်ပြီးတည်တဲ့အခါမှာသူ့မိမကိုတချို့ဖို့သူ့မြင်းနေရလှုပ်တဲ့အချိန်မှာအငယ်9ကိုဖတ်ရအောင်9နဲ့6ဟေတာအမျိုးသားတို့ကအကျွန်ုပ်တို့သခင်နားထောင်ပါကိုတော်သည်အကျွန်ုပ်တို့တွင်ဖျားသခင်နှင့်ဆိုင်သောမင်းဖြစ်ပါသည်အဗရာဟင်ကိုတပါးအမျိုးသားတွေကဘယ်လိုပြောတာလဲကိုတော်ဟာဖျားသခင်နဲ့ဆိုင်သောမင်းဖြစ်ပါသည်အဲ့ဒါအဗရာဟင်အကျင့်ကြောင့်ပြောတာမဟုတ်ဘူးဘာကြောင့်ပြောတာအဗရာဟင်ရဲ့ယုံကြည်ခြင်းကြောင့်ပြောတာဒါကြောင့်ခုနကအေဖက်ထဲမှာပြောတဲ့ဖြောင်းမတ်ခြင်းပါရမီဒီဟူသောယင်အုပ်တစားလို့ပြောတဲ့အခါမှာကျွန်တော်တို့ယုံကြည်ခြင်းကြောင့်ရတဲ့ဖြောင်းမတ်ခြင်းအဲ့ဒီဖြောင်းမတ်ခြင်းကိုပြောခြင်းဖြစ်တယ်ကျွန်တော်ရှင်းမှာတိုက်ပွဲတွေကိုကျွန်တော်နှွဲဖို့အဲ့ဒါအဓိကလိုအပ်တယ်ပြီးတော့မှဆက်ဖတ်ရအောင်အေဖက်ဩဝါဒစာခန်း6အငယ်7မှာငင်တချင်းနဲ့ရှင်တော်အေးဝင်ကလေးတရားကိုဟောပြောအံ့တော်ငါပြင်ဆင်သောအဖြစ်ဒီဟုသောခြေစွတ်ကိုဆွတ်လျက်ခံရကြတော်အေးဝင်ကလေးတရားကိုဗါတယ်လေကျွန်တော်နောက်လိုက်ဖတ်အောင်အေးဝင်ကလေးတရားကိုဟောပြောအံ့တော်ငါအေးဝင်ကလေးတရားကိုဟောပြောသောခြေစွတ်တစားကိုဝတ်ဆင်ပြီးခံရပါတင်ဖို့ရပါလေနှစ်ခုပဲညီကောင်မတော်တင်ဖျားအမှုကိုဆောင်းရင်ဆောင်းမဆောင်းရင်စာတန်အမှုကိုဆောင်းညာညာစားစားမရှိဝိညာဉ်ကြီးရဟောတင်တော့ဒီငါကြီးတက်တယ်ဖြစ်ကြလို့ဆိုရင်တင်တော့ကိုဘာဖြစ်စေချင်တာဖျားကတက်တယ်ဖြစ်စေချင်အဲ့တက်တယ်ဖြစ်ချင်းရမှာတင်အိမ်ထဲမှာနေသည်ဖြစ်စေအပြင်လို့သွားသည်ဖြစ်စေလမ်းလိုက်သွားသည်ဖြစ်စေအလုတ်ယုံထဲမှာရှိသည်ဖြစ်စေတင်ကိုနေရာတိုင်းမှာငါကြီးတက်တယ်ဖြစ်စေချင်ဧဝံဂေလိတရားဒီဟူသောတမန်တော်ကိုဟောပြောစေခြင်းတာဝန်ခံစေခြင်းတာအဲ့ဒါအိမ်အိမ်တခြားအိမ်တွေမှာတကားခောက်ပြီးတော့မပြောရင်တော့ကိုယ်မိသားစုထဲမှာကိုယ်လင်မယားချင်းချင်းပြောလို့ရတ
Then I will be like, eh, the yaga thing will sound shout loud, you know. General Sia Tanguilla Roy at that table, a miazon papillo piole lara, did it? John Ewing Lady are pure. Ewing Lady are pure doga, eh, the yaga up in two good to the Yankayari. I could general honey that the yaga, general would let on the name, no? General Dima Tia Modo Avida, eh, Bayo de Hama, a nezo, the cotto, general horrid the out of Yanaha. The two are go horrid the out of Yanam Tongible. Bapilu, do a tata to tea. Don't you know that they can? Tadami Shima let that they can yard. Leo Jashima let that they can yard. Viva Shima let that they can yard. They know that they can jump up here. They know a tata, Tavi Kankana. Bapilu Makaikana let they. Chance are him a Pedro Gigali, Pedro Gigali, a Sule Kayara, Chimole Kayara. The Cardali Genoruri at the Tarama, Genorule, Pedro Nedro, Pedro Winnie are the Pibi Della. Dezoyama Piala King the King Critoa, Pedro, Shimon, Shimon. Mimo Sarandi, Jonesango Zagarema, Terry, Chadagedo, Tingo, sit on me. Nothing, sit on me. Then sit Archie or Lego Kanamuga on it. Sit on me. Get the Shima Yamali, now so near sit on women. Go up your hero, talk here to be a qualoma, go sit on. Piana, be to Jiba Lonely. Guru did a shima me type when we are on it. Jopomida me, Tina Jematon in Nago, don't Jay? No. Type boy she. Then we suit on. Then we drew Balole. Eh. Guru up for it. Minoku. Then I eat loud down Nago. Masana Buddha. Guru up, Achima, treating that two little pity, look for it. ก็จี้เจสุดตองแต่เปตรุบาลุนี่แหละอฉิงแตนเนี่ยค่ะสุ่งซันจินไตปวยจี้ลาได้คามาတော့เปตรุโหมากอมมาลีเนี่ยตู้นอกไล่ไปงาไม่ติดตู้งาไม่ติดแต่เปตรุน่ะชื่อมาบะโลจุ้ยจ่อท่าอ่ะเลยดิล่ะจ้องจ้องแผ่อ่ะ ชิมาดะครุเวนคันนี้26อังเง35มาจี้อ่ะชิมาดะครุเวนคันนี้26อังเง35ตื้อยจูบ่พัดจ้ะซุเปตรุกะโกรอนี่ตะกว่าเตียะดอเลยอะจนุดิโกรอกูมะเย็นมะเปบาหูชอบเย็นตะเบ้รอปองโนดิเลโทนี้ดุ ရှောက်ကြရေအဲ့ဒါအပေါ်မှာ30လေးမှာဖတ်ရေရှုကအမှန်ကန်ဆိုဒီကဒီညရဲ့ကြက်မတော်မီနေငါ့ကိုတုံးချင်ညင်းမယ်လို့ပြောတဲ့ခါမှာပေတရုကဒီစကားကိုပြောပေတရုကကိုရောနဲ့တကွာတေရတော်လေအကျွန်ုပ်ဒီကိုရောကိုမငင်းမပေပါဘူးရှောက်ဆိုရေ30သုံးဖတ်အငယ်30သုံးပြန်ဖတ်ပေတရုကဤသူရှင်းသမ्या တို့ဒီကိုရောကြောင့်စိတ်ပြတ်ကြတော်လေအကျွန်ုပ်ဒီစိတ်အလင်းမပြတ်ပါဘူးရှောက်လေ นี่นี่จี้จี้เจเจပြောတယ်ခရိယံပေတရုလိုပဲပြောပြောပုံပြောနေကပေတရုပြောပုံပြောနေကဒီလိုပြောတာဒါကိုတော့ဗောကိုတော့ရှိရရကိုတော့ပေတရုကမင်းဒီညချက်မတုံငယ်တုံးချင်ငါ့ကိုညင်းပေတရုကဒီလိုပြောတာကိုတော့ကြည့်ဒီလူတွေအဲတော်တော်သူများလည်းညှို့ထုတ်လိုက်တာကျွန်တော်တော့လိုက်ဖတ်ရအီသူရှင်းသမ्याတို့ဒီကိုတော့ကြောင့်စိတ်ပြတ်ကြတော့လေအဲတော်လည်းညှို့ထုတ်လိုက်တာ
ီလူတွေအားလုံးကိုရောကြောင့်စိတ်ပြေတောင်မှဘာပြောလဲဆိုတော့ကျွန်တော်မှာကျွန်တော်ကအကျွန်ုပ်ဒီစိတ်အခင်းမပြတ်ပါဘူးအဲဒါဒါလာမျိုးသွားလာအခုအဲ့လိုခရိယာနေအများကြီးရှိတယ်အဲ့လိုပြောပြီးအိမ်ကန်ရောက်ဆန်ထဲမှာဆန်ဘုံထဲမှာဆန်လည်းမရှိတော့ဘူးဘယ်သူကြွေးမလဲအဖွဲ့ကြီးအများကြီးရှိတယ်ကိုယ်တော့အထပ်ပြောတယ်မဟုတ်ဘူးဒီညချက်မတုံခင်ငါ့ကို3ချိန်ငင်းနေဘာတင်လို့လဲပေတရုရှေ့မှာမေးတိုက်ပွဲဒါပေပေတရုကကိုယ့်ကိုယ်ကိုယုံကြည်ခြင်းနဲ့မလုပ်နိုင်လဲပြောနေလားညီကောင်မတော်ဖခင်ကိုကိုယ့်ယုံကြည်ခြင်းနဲ့ကိုယ်ကိုယ်ပဲလို့မရဘူးတော့ကိုယ်တော့တတ်နိုင်တယ်လို့ပြောပြောပြီးငါတတ်နိုင်တာကိုရှေ့တန်းတင်နေတယ်ဆိုရင်မဟုတ်သေးဘူးတော့ပေတရုကအဲ့ဒီအရှိမလေအဲ့ဒီရှေ့မှာချီးမိုးခံရတာဒီမှာရှိတဲ့သူတွေငါ့ကိုဘယ်လိုမြင်လဲပေတရုကြီးပြောငါ့ကိုပြောပါလို့ခရစ်တော်ကမေးတဲ့အခါမှာအားလုံးတပည့်တော်တွေကတချို့ကတော့ကိုရောကိုဗက်တိဇန်ဆရာယောဟန်လို့ခေါ်တယ်တချို့ကတော့အေလိယားလို့မြင်တယ်တချို့ကတော့ယေရမိမဆရာပရောဖက်တပောင်းထားလိုက်အဲ့လိုတွေမြင်တာခဏခါမင်းတို့ရောငါ့ကိုဘယ်လိုမြင်လဲလို့ပြောတဲ့အခါမှာပေတရုကဘယ်လိုပြောလဲကိုရောဒီအမြင်ဆုံးသောအသက်ရှင်သောဖခင်သခင်ရဲ့တားတော်ဖြစ်တယ်အာရှိမဘာယောနာတင်သည်မင်္ဂလာရှိငါအသင်တင်သည်ကြောက်ဖြစ်ငါအသင်တော်ကိုဤကြောက်ပေါ်မှာငါတည်ဆောက်ကောင်းကင်နိုင်ငံတကားတို့ရဲ့တော့ကိုလည်းငါပေးမယ်လို့ပေတရုရှေ့မှာပေတရုတယောက်ပဲရတယ်နော်အဲ့ဒီပေတရုဒါပေမဲ့ဒီနေရာမှာကိုရောထပ်ပြီးသတိပေးတယ်ကိုရောကကိုရောတဲ့ကျွန်တော်ကိုရောနဲ့အတူသေရတော့လေအကျွန်ုပ်ဒီကိုရောကိုမငင်းမပယ်ပါကိုယ့်ကိုယ်ကိုယုံကြည်ခြင်းနဲ့ပဲဖြစ်ဒါပေမဲ့အငယ်85ကိုရောက်တဲ့အခါမှာ84ကနေဖတ်ရအောင်ပေတရုကထိုသူကိုငါမသိဟုအဋိဌံပြု၍ကျိန်ဆို၏ကြည်စမ်းဒီလိုကငါမသိဘူးလို့တော်ရုံတန်ရုံတော့ညင်းတာမဟုတ်ဘူးဘယ်လိုညင်းတာလဲကျိန်ဆိုပြီးတော့ညင်းတာဖယားစုမိုးချိုးပြစ်မသိပါဘူးကွာအဲ့လိုမျိုးပေါ့မြင်အောင်ပြောတာနော်စမ်းစာထဲမှာမပါဘူးကျိဆိုပြီးပြောတာသူ့ကိုငါမသိဘူးဒါပေမဲ့ခုနကမင်းပြောတော့ဒီလိုတွေညင်းရင်တော့ဘာဖြစ်လဲမညင်းဘူးဆိုတေးရတော့လေကိုတော့ကိုမညင်းမပယ်ပါဘူးဆိုဘာတင်လို့လဲညီကိုမောင်မတို့ရှေ့မှာတိုက်ပွဲဒါကြောင့်ခဏဆက်၅ရောက်တော့ကျွန်တော်တော့ကဖတ်လိုက်ဖတ်အောင်ထိုခနာချင်းတွင်ကြက်တွန်လေ၏ယေရှုကကြက်မတွန်မီသင်သည်၃ချိန်မြောက်အောင်ငါကိုမြစ်ပယ်လိမ့်မည်ဟုမိန့်တော်မူသောစကားကိုပေတရုသည်တတိယသဖြင့်ပြင်သို့ထွက်၍ပြင်းစွာငိုကြွေးလေ Everything is done ပြီးတော့ပေတရုနောက်ပြတ်ဆုံးလို့မရတော့ကျမ်းစာထဲမှာနှုတ်ကပတ်တော်ထဲမှာပေတရုကြီးသည်ဖျားသခင်ကို၃ချိန်ငင်းခဲ့ကြောင်းမှတ်တမ်းတင်ခံလိုက်ရပြီကျွန်တော်တို့ဒီနေ့ဘယ်နှချိန်ငင်းပြီးပြီလဲဟိုတလောကကျွန်တော်တို့တော်တော်လေးခက်စားတယ်ဟုတ်လားနာမည်ကျူတွေကိုပြန်ခေါ်ပြီးပြန်ပို့မယ်လို့လုပ်တဲ့အချိန်လေကျွန်တော်တချို့တွေကလာဆုတောင်းပေးပါကျွန်တော်ဆုတောင်းပေးလို့မရအောင်အဲ့ဒါဘာဖြစ်လို့လဲဒီလားကျွန်တော်ပြောရင်လွန်ကျူးပြီးပြောရင်ကိုချင်းမစားလို့ပြောတာဖြစ်မယ်ကျွန်တော်တို့တကယ်ပြဿနာတက်လာတော့မှဒီနာမည်ကကျွန်တော်တို့ကိုဟိုမှာရောင်းတဲ့သူတွေကလင်းကြီးရောင်းတာသင်ရောအစိုးကြီးတွေကမသိဘူးလားတဲ့နာမည်မဟုတ်ကြောင်းဒါပေမဲ့အမေရိကန်နိုင်ငံကြီးကိုရောက်ချင်တော့ဤအမျိုးမျိုးနဲ့ဘာလို့ခဲကြလဲလိန်ခဲကြတယ်သင်စိုက်တဲ့အတိုင်းရရမှာပေါ့အဲ့တော့ကျွန်တော်တို့မှာဆူတောင်းပေးစရာတစ်ခုပဲရှိတယ်အပြစ်ဝင်ချပေးပြီးရင်ဒီအမှုကကိုရောအလိုတော်အတိုင်းသာဖြစ်ပါစေဒါမှမပြောလို့ရတယ်ထောက်ခံပေးလို့မရဘူးဖခင်လူက
မဟုတ်တဲ့ဘက်မှာသွားပြီးတက်တည်ခံပေးလို့မရဘူးကိုချင်းမစားလို့ပြောတာမဟုတ်နကိုတဲကဒီနာမည်ငါနာမည်မဟုတ်ဘူးဆိုတာအဲ့လိုမသိဘူးလားသိတယ်ဒါပေမဲ့ဝယ်လားဝယ်ခဲ့တယ်လေဒါပေမဲ့ဒီနဲ့ဒီကိုရောက်ပြီးပြဿနာတက်တော့မှအဲ့လိုလက်ညှိုးသွားထိုးလို့မရတော့ဘူးအများစုကြုံတွေ့ရတာအသိန်းတော်အသီးသီးမှအများဆုံးကြုံတာဟုတ်ထိုင်းနိုင်ငံလာတဲ့သူတွေကတော့ဒီလောက်ပြဿနာမကြီးဘူးဒါပေမဲ့မလေးရှားလာတဲ့သူတွေတော်တော်လေးခရိတ်ရိုက်သွားတဲ့ကာလတစ်ခုရှိခဲ့တယ်မဟုတ်လားတော်ညီကိုမတော်မတို့ကျွန်တော်တို့အသက်တာထဲမှာမဟုတ်တာသိရသားနဲ့လေလုတ်ခဲ့ရတဲ့အရာတွေမရှိဘူးလားရှိတယ်တချို့တွေကအလုတ်လုတ်တယ်အာခုစတယ်လေးရတယ်အမ်ကျွန်တော်တို့ဗါလဲအဲမက်ဒီကိတ်လေးရဘယ်လိုလောက်ကြလဲလို့ပြောလင်မယားနဲ့အောင်လုံးလဲအလုံးလုံးဘယ်လိုလောက်ကြလဲယောက်ျားလောက်သူက cash နဲ့အလုံးလုံးတယ်မိန်းမလောက်သူက check နဲ့အလုံးလုံးတယ်ညီကောင်မတို့တင်တို့တန့်ရှင်းရလားဘာထင်လို့လဲဒါတိုင်ပွဲစံစာအဲမှာလေညီကောင်မတို့ယောမဩဝါဒစာကိုတစ်ချက်ကြည့်အောင်ယောဘဩဝါဒစာအခန်းကြီး73အငယ်9မှာကျွန်တော်တို့ဖတ်ရအောင်ကျွန်တော်တို့ဖတ်ရအောင်ထို့ကြောင့်လူအသီးအသီးခံထိုက်သည့်အတိုင်းပေးကြတော့အခွန်ကိုခံထိုက်တော့ဒူအားအခွန်ကို၎င်းအကောက်ကိုခံထိုက်တော့သူအားအကောက်ကို၎င်းပေးကြတော့ကြောက်ထိုက်သောသူကိုကြောက်ကြတော့ရိုသေထိုက်သောသူကိုရိုသေကြတော့ကျွန်တော်အစိုးရကိုဖျားခင်ကဘာပေးခိုင်းလဲအခွန်ပေးခိုင်းလဲဒီနေ့ကျွန်တော်တို့တွေကားအက်ဆီဒန့်ဖြစ်မှဆရာဆုတောင်းပေးပါဦးခဏတနာယုံမလောက်နေမှ85တေတာတော်နေနေတယ်အစိုးရကခမားကိုတနာရီဘယ်လောက်မောင်းခိုင်းလဲ80 80ပင်နာမှာမောင်းခိုင်းပါဘူး80အများဆုံးပါပဲ80ပင်နာမှာရှင်ဟုတ်တယ်ရှိကောင်းရှိနိုင်တယ်เนาะမသိဘူးမိပြန်နေဘူးကွာကျွန်တော်မပြောတာဒါပေမဲ့ကျွန်တော်ဖြတ်ဘူးသမျှ stake မှာတော့80အမြင့်ဆုံးပဲเนาะခမားကိုဘယ်လောက်မောင်းခိုင်းလဲ80အဲ့ဒီ80ကလမ်းအနေထားခမားကားအနေထားရာသီဥတုအနေထားအเจ้าရာအလုံးစုံကိုချိန်ထိုးပြီးမှခမားတို့အဲ့တိုင်းမောင်းခိုင်းတာကျွန်တော် safety အတွက်ဒါပေမဲ့ကျွန်တော်တို့ကဘယ်လောက်မောင်းလဲဒီနေရာရဲပြတ်တယ်ဒါပဲဒီကောင်မောင်းမှာဘသူမှမမြင်ပေမဲ့ဘသူမြင်လဲဘာထင်လို့လဲကျွန်တော်ယုံကြည်သူဖြစ်လာတဲ့အခါမှာကျွန်တော်ตาလေးတွေသမီးလေးตามไม่ได้อยู่ไอ้เฉยซีเบปัดอ่ะดิဒီမှာนิวยอร์กမှာซีเบကကျွန်တော်ကจပြီးသားလော့ဒါပေမဲ့ကလေးကဆော့ပြီးတော့ซีเบကအဲ့လိုပြန်ဟသွားတာကျွန်တော်ရေဖမ်းအဲ့ဒါ600ကျော်တန်ငွေဆောင်ရတဲ့အပြင်ကျွန်တော်ဗီဒီယိုနှစ်ခါသွားကြည့်ရတယ်เนาะကျွန်တော်တကယ်တရခိုင်ကြီးလို့ဖမ်းတာเนาะကျွန်တော်ဖမ်းတာစမှာအရန်စိတ်ကြီးသားလေးပဲကွာငါတို့နိုင်ငံရဲတွေဆိုတရားနေရာပြေးလိုက်ပြီးဒီမှမပြေးဘူးညီကောင်မတို့ဒါတွေကတင်ယူစရာဖြစ်တယ်နော်ညီကောင်မတို့အမေရိကန်နိုင်ငံမှာရှိတဲ့ဒီနေ့ဒေါ်နယ်ထရန့်ကိုသင်ကြိုက်ကြိုက်မကြိုက်ကြိုက်ဖျားခံလို့သူဖြစ်လာတာဒါကြောင့်မလို့ကျန်းစာထဲမှာအဲ့ဒီအခန်းကြီးဆက်ရောမအခန်းကြီးဆက်တော့အငယ်တစ်ကိုဖတ်ကြည့်အစိုးရသောမင်းအာဏာစိတ်အုပ်စိုးခြင်းကိုလူတိုင်းဝန်ခံကြစေတိတ်ကြိုက်ကြိုက်မကြိုက်ကြိုက်ဒါပေမဲ့ဒီနေ့မြန်မာနိုင်ငံရေးဇက်ခုံပေါ်မှာခရစ်ယာန်တွေတက်လာတယ်နော်လှုပ်ချင်တခြားလမ်းနဲ့လှုပ်ကျွန်တော်ပြောတာမလှုပ်နဲ့လို့ကျွန်တော်မပြောဘူးနော်တခြားလမ်းနဲ့လှုပ်ဖခင်အမှုတော်ဆောင်ရင်းနဲ့တော့မလှုပ်နဲ့ဟောပြည့်တစားတွေဖြစ်ကုန်တယ်ကျွန်တော်ကအရင်ကနိုင်ငံရေးလှုပ်ရှားသူဖြစ်တယ်ဒီနေ့လုံးဝကျွန်တော်စိတ်ဝင်စားလို့အဲ့ဒါကျွန်တော်တနေရာမှာလာမေးတယ်လေဆရာကနိုင်ငံရေးလောက်ခဲ့တာဆိုတော့
အခုတဲ့ရခိုင်ဒေသမှာပြဿနာတက်တယ်မဟုတ်လားရိုဟင်ဂျာတွေကိုဆရာဘယ်လိုမြင်တယ်လဲမေးဖို့မေးကြည့်ရမေးဖို့ခင်ဗျားတို့မေးဘယ်လိုလုပ်အဲကောင်းဖြတ်ခံဆရာရိုဟင်ဂျာတွေဘယ်လိုမြင်အဲ့ဒါလည်းကျွန်တော်လည်းခင်ဗျားလော်ကီရေးရရသိချင်တာလားဝိညာဉ်ရေးရရသိချင်တာဖះသားဆိုတော့ပြက်ပြက်မေးရလော့ကီရေးရရသိချင်တယ်ဆိုရင်တော့အဲ့ဒီသားသူကအခုမရှိတော့တိတ်သွားပြီခမားအခုမြင်နေတာကဝိညာဉ်ခရစ်တော်အားဖြင့်အသက်ရှင်နေသောဝိညာဉ်လူသားသူဖြစ်တယ်ဆိုတော့ခမားကိုကျွန်တော်ဝိညာဉ်ရေးရရပဲပြောပြခြင်းခမားနားထောင်လားဟုတ်ကဲ့ဆရာကဆရာဆိုတော့ဆရာအတိုင်းပဲပြောပါဆရာရေအဲတော်တော်လည်းကျွန်တော်ရွက်လို့ပတ်တယ်လို့အဲ့နဲ့ကျွန်တော်ပြောတယ်ခမားကဖះရှိမှာပါလေလူလေးလူကပါလေအပြစ်သားလေးဒါဆိုရင်ဒေါ်နယ်ထရန့်ရောအပြစ်သားခမရအဖေရောအပြစ်သားကျွန်တော်အပြစ်သားကျွန်တော်သားလေးရောအပြစ်သားဒါဆိုရင်ရိုဟင်ဂျာတွေရောအပြစ်သားကျွန်တော်လည်းအဲ့တိုင်းပဲမြင်တယ်ဖះမြင်တိုင်းပဲမြင်တယ်လေကျွန်တော်တို့အားလုံးဖះရှိမှာပါလေအပြစ်သားဒီထက်ပိုပြီးမြင်စရာဘာအကြောင်းမှမရှိဘူးဟဲ့ရုပ်တုံခမရဗမာခမရကရင်ခမရရကန်ဖះမြင်တိုင်းမြင်အဲ့ဒါမရှိတော့အားလုံးပါလေအပြစ်သားကိုရောကိုယုံရင်ယုံတဲ့အတိုင်းသွားမယုံရင်မယုံတဲ့အတိုင်းငါဒီအလင်းအမြန်ပြလာပြီငါဒီအကျိုးအပြစ်ကိုဆောင်တဲ့ဒီဖြစ်ပြီလူအသီးအသီးတို့ကမိမိတို့လုပ်သည့်အတိုင်းငါအကျိုးအပြစ်ကိုမလုပ်လဲပေးမယ်ဒါကြောင့်ညီကောင်မတော်တို့ရှင့်မှာတိုက်ပွဲရှိကျွန်တော်မပြင်ဆင်ထားရင်ဘာလုပ်ရမလဲခံသွားရင်တကယ်လို့များတနေ့နေ့ချိန်ချိန်မှာကျွန်တော်အတင်းတော်တွေကိုလာမယ်ယောက်ျားယောက်ျားချင်းလက်ထပ်ပြီးပါဆရာရဲ့လို့လို့ရင်ဘယ်လိုလုပ်မိမမိမချင်းလက်ထပ်ပြီးပါဆရာရဲ့လို့လို့ရင်ဘယ်လိုအခုအတင်းတော်တော်တော်များများလက်ထပ်ပေးနေပြီနော်ရှေ့ပါတိုက်ပွဲရှိတယ်။ဟောယုံကြည်ခြင်းမခိုင်ခိုင်ကျွန်တော်တို့အားလုံးချီးနီးတဲ့အချီးနီးတဲ့အချီးနီးတဲ့ကိုယ်ပွဲတော်သူတွေဖြစ်ကုန်လိမ့်မယ်။တကယ်လာနေပြီနော်ညီကောင်တို့မတို့ဆက်ပြီးတော့ကျွန်တော်တို့ဖတ်ရအောင်မပြီးပဲနေလိမ့်မယ်။အေးဖက်ဩဝါဒစာအောင်ကျွန်တော်ပြောစရာတွေအများကြီးရှိတယ်။သို့တော်လည်းဆက်သွားရအောင်ဧဖက်ဩဝါဒစာအခန်းကြီး6အငယ်16ကိုဖတ်ရအောင်မာနပြစ်ခတ်သောမိဆက်လက်နက်ကိုကာတတ်နိုင်သောယုံကြည်ခြင်းတည်းဟုသောလွှားကိုလည်းခတ်သိမ်းသောလက်နက်တို့အပေါ်၌ထက်ဆင့်၍ယူဆောင်ကြသောယုံကြည်ခြင်းတည်းဟုသောလွှားတင်ခွနာကပြင်ဆင်ထားတဲ့အရာတွေကသစ်ခန္ဓာကိုအတွက်ဒါပေမဲ့လွှားဆိုတာကရှေ့ကနေပြစ်လာတဲ့များအရာတွေကိုအရင်ပါလို့လေကာတာတဲ့အရာအဲ့ဒါယုံကြည်ခြင်းအဲ့ဒီယုံကြည်ခြင်းနဲ့ပဲမောရှေဟာဣသရေလလူမျိုးသိမ်းပေါင်းမြောက်များစွာရှေ့မှာခံရခဲ့တယ်တော်ကြီးထဲမှာအဲ့ဒီယုံကြည်ခြင်းနဲ့ပဲဒါဝိဒ်ကမစုံမပုတ်ကောင်လေးကဂေါလိယကြီးရှေ့မှာမလုပ်ခဲ့လဲခံရခဲ့အဲ့ဒီယုံကြည်ခြင်းနဲ့ပဲတတိဖန်ကကျွန်တော်အဖက်လေးကိုခဏထောက်တမန်တော်ဝိတုကိုတစ်ချက်သွားရအောင်တမန်တော်ဝိတုအခန်းကြီး9အငယ်54မှာကျွန်တော်နောက်ကနေလိုက်ဖတ်ရအောင်ထိုစကားကိုကြားလိမ်နှလုံးကွဲပြတ်မတက်ဖြစ်၍တတိဖန်၌အံသွားခဲကြိတ်ချင်းကိုပြုကြလိမ်တတိဖန်ဆိုတာတတိဖန်ကအဲ့ဒီပါရီရှယ်ရီပရောဟိတ်တွေရှေ့မှာတတိခံနေတာနော်အရှိမဖတ်အရှိမပြန်ဖတ်လာအဲ့ဒါသူ့ရဲ့တတိခံချက်တွေအကုန်လုံးမောရှိကနေစဟုတ်အာရန်နဲ့အေဝါကလည်းမောရှိထွက်လာပြီးပြည့်ညတ်တော်တွေပေးတဲ့အထိတောက်လျှောက်ခရစ်တော်ကိုလောဝါးကားနိုင်ပေါ်တင်တဲ့အထိအကုန်လုံးကိုသူသက်သေခံလာ
ဖယောင်းဒီလူကိုတတ်ပြီလို့ပြောတဲ့အချိန်မှာငါတို့ဖယားသခင်လွတ်လိုက်တော့သားတော်ကိုတတ်လိုက်ပြီကုမြက်လိုက်ပြီလို့ပြောတဲ့အချိန်မှာလူတွေကလည်းအဲ့စကားကိုလည်းကြောင်တလုံးကွဲပြတ်မတက်ဘာဖြစ်လဲအန်သွားခဲ့ကြဒီနေ့ကျွန်တော်တရားဟောနေတာကဒီမှာရှိတဲ့မိမတွေညီကိုမောင်နှမတွေကကျွန်တော်ကိုလိုချင်သောမျက်လုံးနဲ့ကြည့်နေသေးတယ်နော်ဒါပေမဲ့တတိဖန်ကဟောတဲ့အချိန်မှာအားလုံးကသူ့ကိုဘယ်လိုကြည့်နေလဲဒေါသမျက်လုံးနဲ့ကြည့်နေတာဒါကြောင့်ချက်ချင်းဆိုသလိုသူကလည်းဆက်ပြောတယ်55မှာကျွန်တော်နောက်ကလိုက်ဖတ်အောင်သူဒီလဲတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်သဖြင့်ဘာနဲ့ပြည့်တာလဲတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်သဖြင့်နဲ့အဲ့တန်ရှင်းသောဝိညာဉ်တော်နဲ့ပြည့်တဲ့အခါမှာလဲတချို့တွေကတလိုင်းနဲ့ပဲသွားတယ်နော်ဒီလိုင်းကြတော့သိပ်မသွားခြင်းဘူးတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်တဲ့သူကမလုပ်လဲသက်တည်ခံတယ်တရားဟောလူပေါင်းတို့ဒီကဲတင်ခြင်းတို့ရောက်၍တမန်တရားကိုသိစေခြင်းကဖျားသခင်အလိုတော်ရှိ၏ဆိုတဲ့အရာကိုပဲမျက်မှောက်ပြုလေရှိတယ်။အဲဒီတစ်ချက်ကိုလည်းမမေ့ချဘူး။ကျွန်တော်တိုက်တွန်းခဲ့ခြင်းနဲ့ဒီနေရာမှာတော့ဒါဓာဖြတ်နှိုးဆော်ခဲ့။ပြီးတော့မှလိုက်ဖတ်အောင်ကောင်းငင်တို့ဆစ်ဆစ်ကြည့်မြော်၍ဖျားသခင်၏ဘုန်းတော်ကို၎င်းဖျားသခင်၏လက်ရတော်ဘက်၌ယေရှုရက်နေသည်ကို၎င်းမြင်လျင်ကြည့်ပါကောင်းငင်ဖွင့်လက်သည်ကိုလူသားသည်ဖျားသခင်၏လက်ရတော်ဘက်၌ရက်နေသည်ကို၎င်းငါမြင်သည်ဟုဆို၏အဲ့လိုပြောတဲ့အချိန်လဲကြလဲကြောင်းခေါနာကဒေါသနဲ့ကြည့်ုံပဲကြည့်နေတဲ့သူတွေကတဟုန်တော့ပြေးလာပြီတတိဖန်ကိုဒရွတ်တိုက်ဆွဲသွားမြို့ပြင်မှာကြောက်ခဲနဲ့ပြတ်တက်ဘာဖြစ်လို့လဲဒီလားလုံခဲ့တဲ့ရက်ပိုင်းကသူတို့တတ်လိုက်တဲ့ယေရှုကကောင်းငင်ဖယားသခင်ရဲ့လက်ရတော်ဘက်မှာထိုင်တယ်လို့ပြောတာကိုသူတို့နားတယ်ဟုတ်လို့သူတို့တတ်လိုက်တာဒီလူကဖယားကိုလွန်ကျူးပြီးပြောတဲ့သူလို့တတ်ပလိုက်တာမဟုတ်လားဣသရေလလူမျိုးတွေယေရှုကိုတတ်တာဖယားကိုမယုံကြည်လို့မဟုတ်ဘူးနော်ယုံကြည်အားကြည်ပြီးတတ်တာဒါပေမဲ့သူတို့ယုံကြည်တယ်ဒါပေမဲ့သူတို့ဘာအောင်နားမလဲဘူးလေတမာတရားကိုနားမလဲဘူးဒါကြောင့်ဒီနေ့ကျွန်တော်တို့လည်းယုံကြည်တော့ယုံကြည်တယ်တမန်တရားကိုနားမလည်ဘဲနဲ့တစ်ဖက်ပိတ်ယုံကြည်ခြင်းနေနဲ့လို့ရင်ဣသရေလလူမျိုးတွေလိုပဲဖြစ်နေတယ်သူတို့ဖယားကိုမယုံလို့တတ်တာမဟုတ်ဘူးဖယားကိုယုံတယ်မင်းကဖယားကိုလွန်ကျူးပြီးပြောတယ်ပြောပြီးကားတိုင်းပေါ်မှာတတ်တာဒါကြောင့်ပြီးသွားတဲ့အချိန်မှာသူ့ကိုကြောက်ခဲနဲ့ပြစ်တတ်ဒီလိုရိုးရိုးလေးခေါ်သွားတယ်မထင်နဲ့လာပါကွာလို့ခေါ်သွားတာမဟုတ်ဘူးဒီလိုတိုက်ခေါ်သွားမှာတတိဖန်ဘယ်ထဲမှာရောက်နေတာလဲတိုက်ပွဲထဲဒါပေမဲ့50 59မှာ59မှာကျွန်တော်ဖတ်ရအောင်ကြောက်ခဲနဲ့ပြစ်ကျွန်တော်တော့လည်းဖတ်ကြောက်ခဲနဲ့ပြစ်ကြစဉ်တတိဖန်သည်ပထနာပြုလျက်သခင်ယေရှုအကျွန်ုပ်၏ဝိညာဉ်ကိုသိမ်းယူတော်မူပါဟုရှောက်ဆို၏ဆက်ဖတ်ရဒုထောက်လျက်သခင်ဤသူတို့ပြုသောဒုစရိုက်အဖြစ်ကိုမှတ်တော်မူပါနှင့်ဟုကြီးသောအတန်နှင့်ကြွေးကြော်ပြီးမှတင်းဆက်လေ၏ဝါကိုရောလုတ်သွားတဲ့အတိုင်းပဲလေကိုရောလဝါးကားလိုက်မှအဲ့လိုပြောတယ်မဟုတ်လားဒီလူတွေလုပ်တဲ့အမှုကိုဗာလဲခွင့်လွှတ်တော်မူပါပြီးတော့မှကောင်းမင်ပေါ့ကြည့်ကျွန်တော်ရဲ့ဝိညာဉ်ကိုကိုရောထန်တိုင်းအပ်ပါလေအဲ့အတိုင်းတတိဖန်ပါလို့လေနောက်ဆုံးလူအနေနဲ့ကြည့်တော့နောက်ဆုံးပဲတိုက်ပွဲဝင်သွားတာတေသွားလေဖယားသားလေဒီတိုက်ပွဲလူအနေနဲ့ကြည့်ရင်တတိဖန်ကြတယ်ဒါပေမဲ့ဖယားဘက်ကကြည့်ရင်အောင်တော်ဒီနေ့ကျွန်တော်တိုက်ပွဲကခန္ဓာကိုယ်သေဆုံးသွားခြင်းကိုပြောနေတာမဟုတ်ဘူးကျွန်တော်တို့ဒီမွားမှာရုပ်တော်ညီငယ်လေးတယောက်ရဲ့ဖခင်ကြီးကလေဖြတ်နေတာသူ့နာမည်ငငါလို့ခေါ်သူ့ဖေကအခုဆေးရုံကအခုနောက်ဆုံးအဆင့်ရောက်သွားအိမ်ကိုပြန်ခေါ်လိုက်နောက်တစ်ခါခမားအဖေ emergency ဖြစ်ရင်ဆေးရုံလည်းမခေါ်နဲ့တော့ရဲလည်းမခေါ်နဲ့တော့သူ့ကိုခေါ်ကြရတခုပဲရှိတယ်သူ့အလောင်းအောင်တယ်မဲ့ကားကိုပဲခေါ်တော့
tu si ma chan ro tua chan ro tua a pi me tua a pi me so yi tua ta cha ha ri chan tat te ma khan no ba tua de khaw chan ro wa tua da tu ko ba lo phu le a pi mu tua tua ba zat ni ba ri ba ywe ni ba zat ga ha ri saka pyo wa chan ro ba pyo de ma roman catholic ga pyaung lain la da no ba pyo de thin ဖယားအမှုတော်ထဲမှာခမရတို့ဘယ်တော့မှနောက်မဆုံးပါနဲ့ဘာသူအဲ့စကားကိုစွန့်အောင်ကျွန်တော်အကြာကြီးနားထောင်ရတာဖယားတာခန္ဓာကိုယ်ကကြည်လိုက်သူများခမင်းကျွေးမှာစားရတယ်ဘွားအဲ့နာသူများလုတ်ပြီးမှသွားရတယ်ဘွားလူအနေနဲ့ကြည်လိုက်ဒီလူကဘာမှတုံးလို့မရသူ့သူ့အထဲမှာဝိညာဉ်ရှင်တော့ကြောင့်ကျွန်တော်တို့အမှုတော်ဆောင်လေးကိုပြန်ရွေးအားပေးနိုင်တယ်ဒီကောင်မတို့သင်တို့မှာအဲ့လိုမျိုးရရင်ချင်းရှိကြပါ့။ရှေ့မှာတိုက်ပွဲကပ်ပေါ်ပေါ်မလုံးနိုင်ဒီကောင်မတို့ဒါလေးတွေကျွန်တော်တို့ထားခဲ့ရမှာဒီနိုင်ငံဒီနေကြီးပေါ်မှာထားခဲ့ဖို့တော့စိတ်ချတဖြည်းဖြည်းကျွန်တော်တို့ကတဖြည်းဖြည်းအလှည့်ကြထွက်သွားရမှာနော်ဘယ်သူကလည်းအရင်လာမသိတာကျွန်တော်လည်းဖြစ်နိုင်တယ်ဒီည10နာရီကျွန်တော်ဒီကပြန်မယ်နောက်တစ်ရက်မှာအဲ့ဒီဆရာတွေတို့ဆရာတို့မိသားစုလမ်းမှာအက်ဆီဒန့်ဖြစ်လို့သေပြီဆိုတဲ့သတင်းနဲ့ခင်ဗျားတို့ဖြစ်နိုင်အဲ့ဒီချိန်ကျရင်လာအောင်မယ်ခရိယနှစ်ဖွဲ့ပွဲသွားလိမ့်မယ်တစ်ဖွဲ့ကဒီဆရာဖယားဘာမှလို့သိလဲမသိလုံးမအဲ့ဒီအဖွဲ့ရရှိတယ်ကျွန်တော်တို့လည်းအရင်ဖြစ်နိုင်တယ်ခင်ဗျားတို့လည်းအရင်ဖြစ်နိုင်တယ်ရှင်းမလားကျွန်တော်ရှင်းကျွန်တော်တို့ ready ဖြစ်ပြီလားပြီးတော့ခုနအေးဖက်ကိုကျွန်တော်အဆုံးသက်ဖတ်ရအောင်နော်ပြန်သွားရအောင်စက်ခေါ်မှာကဲရင်ကြီးဟူသောတန်ခမောက်လုံးကို၎င်းဖယားသခင်နှုတ်ကပတ်တော်ဒီဟူသောဝိညာဉ်တော်ဤဓာတ်ကို၎င်းယူကြလောဆက်ဖတ်ရကာလအစဉ်စိတ်နှလုံးပါလျက်ဆုတောင်းပတ္ထနာပြုခြင်းအမျိုးမျိုးတို့ဖြင့်ဆုတောင်းကြလောထို့သောဆုတောင်းခြင်းကအားမလျှော့ဘဲလျက်ငါမစ၍တန်ရှင်းသူအပေါင်းတို့ဖို့ဆုတောင်းလျက်စောင့်ရှောက်ကြလောဆိုကဲရင်ချင်းဒီဟူသောတန်ခမောက်တဲ့ဖယားသခင်နှုတ်ကပတ်တော်ဒီဟူသောဝိညာဉ်တော်ဤဓာတ်ဆိုတာဘာလို့ဖို့လဲခုတ်ဖို့နှုတ်ကပတ်တော်ဒီဟူသောဓာတ်လို့ပြောတဲ့အတွက်သင်တို့ဒီနှုတ်ကပတ်တော်ကိုသင်တို့နှလုံးသားထဲမှာဝိညာဉ်တော်ဓာတ်ကဲ့သို့ဆောင်ထားရမှာဒီနေ့ခေတ်ကမြောင်များစွာသောဆရာတွေပေါ်လာတယ်မြောင်များစွာသောအတွေးခေါ်တွေမြောင်များစွာသော philosophy တွေမြောင်များစွာသော theology တွေတက်လာတဲ့ခေတ်ကျွန်တော်လာမမင်းနဲ့ theology ပါလဲမသိဘူးသိအောင်လဲကျွန်တော်စိတ်ဝင်စားဖို့ဖျားလိုအပ်လာရင်ကျွန်တော်သင်ပေးလိမ့်မယ်တကယ်တော့ကျွန်တော်တို့တွေကနောက်ပိုင်းမှာအခုဆိုရင်ပူဆိုးလာတယ်။ theology theology ဆိုဖခင်နဲ့ဆိုင်တော့ဖခင်ပေတာပေါ့။ဓာကြီးကိုနားလည်အောင်လုပ်ပြီးတော့မှဓာကြီးနဲ့အုံတော့နဲ့စဉ်းစားတယ်။လူငယ်တယောက်ကပြောတယ်လေ။ဆရာကအခုဒရကီနိုင်ငံအာရတ်တောင်မှာမောရှေ sorry နော်အင်းရဲ့သင်းမောမြေစာပုံကြီးတွေ့တယ်။ကျွန်တော်စမ်းစာကိုပို့ယူသွားတယ်။ခမရမြေစာပုံတွေ့မတွေ့ဖခင်ပြောတဲ့အတိုင်းမလုပ်အောင်ပါ။ယုံရမှာခဏသိပ္ပံပညာနဲ့တိုက်စစ်ပြီးတော့မှဒါဖြစ်နိုင်တယ်ဆိုပြီးယုံရမှာမဟုတ်ဘူး။ဒါကြောင့်ယုံကြည်ခြင်းသည်မျှော်လင့်သောအရာတို့ဘာလဲ။မျက်မှောက်ပြုခြင်းဖြစ်တယ်။မမြင်သေးသောအရာတို့ဘာလဲ။သိမှတ်ဆွဲလန်းခြင်းအဲ့ဒီမျှော်လင့်သောအရာအဲ့ဒီမမြင်သေးသောအရာဘယ်သူကပြောလဲ။ဖယားကစံစာထဲမှာပြောတာရင်ခမအပြင်မှာမြင်မှုသည်ဖြစ်စေမမြင်မှုသည်ဖြစ်စေတာ၍ယုံစရာအကြောင်းရှိတယ်။ဘာဖြစ်လို့ဖယားပြောလို့။ယုံကြည်သူဆိုတာဖယားပြောတဲ့စကားကိုလူအနေနဲ့အုံတော့နဲ့စဉ်းစားပြီးယုံတာမဟုတ်ဖယားပြောသမျှကိုမမမမဖယားပြောလို့ယုံနေကွာဒါပေမဲ့ဖယားပြောတာဘယ်တော့မှမမအောင်ရှေ့မှာတိုက်ပွဲကယ်တင်ရင်းရရင်ပြီးတယ်လို့မထင်နဲ့တော့ဒီကောင်မတို့ကယ်တင်ရင်းရပြီအရက်ဆန်ရောက်နေတဲ့အခွက်တွေအများကြီးရှိကယ်တင်ရင်းရောက်ပြီးတော့သူများตาမရနဲ့သွားအိတ်နေတဲ့အဖွဲ့တွေအများကြီးရှိကယ်တင်ခြင်းရောက်ပြီးတော့ online ပေါ်မှာဆရာတွေကိုတက်ဆဲနေတဲ့အဖွဲ့တွေအများကြီးရှိကယ်တ
င်းချင်းရောက်ပြီးတော့မှဖျားပတ်စံတွေကိုခိုးစားနေတဲ့အဖွဲ့တွေအများကြီးရှိဘာဖြစ်လို့တမာတရားသိခြင်းမပါဘူးလေတမာတရားကိုမသိရင်တော့ကျွန်တော်တို့ကယ်တင်ခြင်းရောက်ကယ်တင်ခြင်းဆိုတာဘယ်တော့မှဆုံးရှုံးတဲ့အမျိုးမဟုတ်ဘူးနော်ခဏဖယားကိုယုံကြည်တာအပေးယူလုပ်ပြီးယုံကြည်ရတာမဟုတ်ဘူးခဏယုံကြည်တာနဲ့ဂရိတော်နဲ့ဆိုင်သောအရာအကုန်လုံးကိုဖယားကမလုပ်ပြီးသားလေပြီးပြီသားတခုပဲခဏကယ်တင်ခြင်းရပြီးတော့တမာတရားကိုမသိရင်တော့ခမန်လူလောကမြေကြီးပေါ်မှာနေတဲ့အချိန်မှာခမန်ဘာလူရုံမှာပေါ်မှာမဟုတ်ဘူးဒါပဲဒါကြောင့်မို့ဖယားသားသမီးတွေဒီနေ့ကျွန်တော်တို့တွေဖယားဘုန်းတော်ထင်ရှားရဲ့လားဖယားနာမတော်ကိုချီးမြှောက်ရဖြစ်ရဲ့လားဖယားရဲ့အလိုတော်တိုင်းသုံးပါလို့ပြောတဲ့အချိန်မှာတကယ်ပဲအသုံးခံရဲ့လားကျွန်တော်အရေးကြီးတယ်ဝိညာဉ်တော်ရဲ့ sorry ခုနနှုတ်ကပတ်တော်ဒီဟူသောတမာတရားဝိညာဉ်တော်ဤဓာတ်ကိုယူ၍ခုနတို့ခုတ်တင်တာကိုခေါ်ရရှင်းတင်တာကိုရှင်းရပြီးတော့မှဆက်ဖတ်ရအောင်ကျွန်တော်အစိုးမအငယ်20မှာ29ကနေဖတ်ရအောင်ငါသည်ဧဝံဂေလိတရားကြောင့်တန်ကြိုးနှင့်ချီနှောင်ခြင်းကိုခံလျက်တန်တမန်အမှုကိုပြုရသည်ဖြစ်၍ထိုတရားဤနည်းနည်းသောအရာကိုဖော်ပြခြင်းကငါသည်နှုတ်ကိုရဲရဲစွာဖွင့်လှစ်ခြင်းအခွင့်ရှိမည်အကြောင်းကို၎င်းထိုတရားကိုဟောပြောအပ်သည်နှင့်အညီရဲရဲစွာဟောပြောမည်အကြောင်းကို၎င်းငါဖို့လည်းဆုတောင်းကြလောအဆုံးမှာရှင်ဘောလူကငါလည်းဒီဧဝံဂေလိတရားကိုနှုတ်ဖွင့်ပြီးတော့ရဲရဲစွာဟောပြောနိုင်မယ်အကြောင်းငါအတွက်လည်းဆုတောင်းပါကျွန်တော်ရှစ်ဆက်ရမယ်လန်ခီးမှာကျွန်တော်လည်းတိုက်ခွဲအကြီးရှိသူအော့စတင်ကိုကျွန်တော်မနေ့ဖန်သွားမယ်အဲ့ဒီမှာရှိတဲ့လူတွေဟာတချို့တွေက prophet လို့ကိုယ့်ကိုယ်ကိုခံယူထားတဲ့လူတွေပါတယ်လူအနေနဲ့ကြည့်ရင်ကျွန်တော်အရန်နှုတ်နေဘယ်အသင်းတော်မှာမှလည်းကျွန်တော်မထိုင်ဘူးသေးတဲ့အတွက်ဒီလိုနေရာမျိုးမှာသွားထိုင်ရတာကျွန်တော်အတွက်လူအနေနဲ့ကြည့်ဘာဖြစ်လဲခက်ခဲဒါပေမဲ့စွတ်တောင်းပေးချာရှေ့မှာရဲရဲစွာဟောပြောနိုင်ပြီးအကြောင်းလိုအပ်လျင်တတိဖန်ခဲ့တော့ကျွန်တော်ခံရနိုင်ပြီးအကြောင်းကျွန်တော်အတွက်သင်တို့စွတ်တောင်းပေးဖို့ကျွန်တော်ရှေ့တန်းမှာကျွန်တော်ဆရာထောင်ပီးလာနဲ့တွေ့တဲ့အခါမှာအောင်မြင်တယ်။ဘာကြောင့်လဲ။ကျွန်တော်တို့မှာလျှို့ဝှက်ချက်ရှိတယ်ကျွန်တော်သိလား။ဘာလဲ။ဒီအသင်းတော်ကဆရာထောင်ပီးလာအတွက်ဆွတ်တောင်းပေးနေတဲ့အခါမှာကျွန်တော်တို့ကကျွန်တော်ကသူနဲ့တွေ့နေတော့အဲ့ဒီဆွတ်တောင်းခြင်းကကျွန်တော်ကိုပါဘာဖြစ်လဲ။တန်ရောက်စေ။နောက်ရှေ့တန်းမထွက်နိုင်လဲနောက်တန်းကနေဘာလုပ်လို့ရလဲ။ဆွတ်တောင်းပေးလို့ရတယ်။ပါဝင်လို့ရ။ဒါမဲ့သစ္စာရှိဖို့တော့လို့ရှေ့တန်းထွက်တဲ့သူကလည်းရှေ့တန်းမှာတစ္ဆာရှိဖို့လို့ဆိုနောက်တန်းမှာထိုင်နေသူကလည်းနောက်တန်းကနေဘာလို့ဖို့လို့လဲတစ္ဆာရှိဖို့လို့ရှေ့မှာတိုက်ပွဲကျွန်တော်တို့မညီညွတ်ရင်ကျွန်တော်တို့တွေမစည်းလုံးရင်စာတန်ကကျွန်တော်တို့ကိုအပေသူကိုဝါမျိုးဝါမလဲလို့ဘာလို့နေလဲချောင်းရောင်မာရီဂျီကလေကျွန်တော်အမျိုးသမီးတွေထဲမှာမာရီကိုလည်းကျွန်တော်ချီးမွမ်းစရာအကြောင်းလေးရှိမာရိကတန်ရှင်သောဝိညာဉ်တော်နဲ့လာပြီးတော့မင်းဘိုက်ထင်းမှာတန်ရှင်သောဝိညာဉ်တော်အပြင်ကလေးရှိမယ်လို့ပြောတဲ့အချိန်မှာလေမဖြစ်နိုင်ပါဘူးကျွန်မကယောက်ျားနဲ့မနေဘူးသောသူအပြိုစစ်စစ်ဖြစ်ပါဒါပေမဲ့ပြောတယ်မဟုတ်ဘူးရှိလေတကယ်လို့ရှိလာခဲ့လို့ရှိရင်အဲ့ဒီသားမွေးလာခဲ့တဲ့အဲ့သားကိုယေရှုလို့နာမည်ပေးနော်ဒီအရာကကျွန်တော်သိပြီလားဒါပေမဲ့အဲ့ကြမ်းကြက်လေးတစ်ချက်ကိုဖတ်ရအောင်မာရိဘယ်လိုပြောလဲဆိုတော့လူကခန်းကြီး1အငယ်38ကိုကြည့်အောင်39ကျွန်တော်တော့လိုက်ပါဖခင်သခင်တတ်နိုင်တော်မမူသောအမှုမရှိဘူးပြောဆိုလင်းမာရိကအကျွန်ုပ်သည်သာရဖျားဤကြုံမဖြစ်ပါဤကိုတော်ဤစကားအတိုင်းအကျွန်ုပ်၌ဖြစ်ပါစေတော်ဟုဝင့်ခံပြီးမှကောင်းငင်တမန်သည်မာရိထံမှ
ပွားလေခင်ဗျကျွန်တော်မဲ့ပြဿနာရှင်းမှာဝင်ရမယ့်တိုက်ပွဲကအပြိုစစ်စစ်ကနေမဖြစ်နေရလဲကိုဝင်ရှိလာတာမကြခင်မှာသူကသူ့ယောက်ျားရောတန်းနေဘာလို့တော့မှာလဲလက်ထက်တော့မှာကျွန်တော်တို့ဒီလိုစဉ်းစားလိုက်တော့လွယ်လွယ်လေးဒါပေမဲ့ခင်ဗျမလွယ်ဘူးကျွန်တော်တို့စမ်းသာထဲမှာဖတ်တော့အဲ့တော့လူမျိုးတွေမှာယောက်ျားမရှိပဲကိုဝင်ရှိလာရင်ကြောက်ခဲနဲ့ပြစ်တတ်ခံရမှာနော်အဲ့တော့လူရှင်းမှာကိုဝင်ရှိလာတော့မှဒီကိုဝင်ကတန်ရှင်းသောဝိနေတော်အဖြစ်ရတယ်လို့ပြောရင်ဘယ်သူကယုံမလဲဒါပေမဲ့မာရီအဲ့ဒီပြဿနာတွေကိုမစင်စားဘူးရှင်းမှာတိုက်ပွဲရှိတယ်စိတ်ဝင်စားဘူးကိုရောရဲ့ဂျမဟာကိုရောရဲ့ဂျုံမဖြစ်ပါဘူးဂျမဟာဖျားရဲ့အစီကံဖြစ်ပါဘူးကိုရောပြောတဲ့အတိုင
ကောင်မတော်ရှေ့မှာဒီလိုတိုက်ပွဲရှေ့ Are you ready?ကျွန်တော်တို့အားလုံးကကိုရောရဲ့ဂျုံဖြစ်ပါတယ်ကိုရောပြောတဲ့အတိုင်းဖြစ်စေပါပြဿနာဆိုတာလေဒါကြောင့်မာရိယာလေအဲ့ဒီဟာကိုသူယူလိုက်တဲ့အတွက်တကဘာလုံးမှာမင်္ဂလာကြီးသောမိခင်ဖြစ်သတ်မှတ်ခြင်းခံရမိမတကာတို့ထက်မြတ်တော်သူဖြစ်ရဒါကြောင့်တနည်းအားမဒီလိုပြောတယ်ကိုရောကိုလွယ်သောမိမရဲ့ဝမ်းပိုက်ပြီးမင်္ဂလာရှိပါစေတော့အဲ့ဒီကောင်းကြီးကိုမာရိရဖို့ဒါကိုကြော်ရတယ်ယောသတ်ကအေဂုရုပြီးမှနိုင်ငံအုပ်အရာရဖို့ရန်အတွက်အိမ်ခန်းကျင်းလေးထဲမှာတကယ်စပယ်ရှယ်ကြီးကဖိတ်ခေါ်ပြီးအိမ်ကြီးချွတ်တဲ့အချိန်မှာရင်းပယ်ခဲ့တယ်ဖခင်နာမကိုကန်ပြီးတော့ဒါဝိတ်ကဟေးမင်းဟာဥမာဂေါလိယက်ကပြောတယ်မင်းဟာလှန်တယ်ပါလေကီတုံပါလေလာတယ်နော်ဂေါလက်ကအရင်ပြောတယ်မင်းကတောင်ဝင်းနဲ့လာအောင်ငါခွေးလာဂေါလက်ကအရင်ပြောတယ်လေမင်းကတောင်ဝင်းနဲ့လာအောင်ငါခွေးလာမင်းကငါတတ်ပြီးတော့ဒီနေ့မင်းအသားကိုလက်ထကျွေးမယ်ငှက်ကောင်းရင်ငှက်တွေကိုကျွေးမယ်ဒါဝိတ်ကပြန်ပြောတယ်ဂေါလက်ကိုမင်းကလှန်တယ်ပါလေကိတော်ပါလေလာတယ်ဒါပေမဲ့ငါကမင်းကျင်းပတော့ဖယားရဲ့နာမတော်ကိုခြင်ပြီးလာတယ်မင်းကောင်းငါဒီနေ့ဖြတ်မယ်အဲ့လိုသူကြွေးကြော်တဲ့အခါမှာဒါဝိလက်ထဲမှာတောင်ဝိပဲရှိတယ်ဒီကောင်မောင်တို့ငဲလုံးငါလုံးနဲ့တိုးချောင်းသားလေးဟိုမှာရှောလူကတော့အပြင်ကနေစစ်ဝတ်တစားလေးဝတ်ပေးဖို့လုပ်တဲ့ချက်မယူဒါရီမလုံးခရီးနာမနဲ့သွားတာဒါဝိဝင်သွားတာတိုက်ပွဲမဟုတ်ဘူးသွားတောင်းတာမဟုတ်ဘူးမိကောင်းကိုငါဖြတ်တကယ်ဖြတ်လားဖြတ်ဘာနဲ့ဖြတ်ကောလည်းဌာနဲ့ကောလည်းကောင်းမှုပြန်ထားတယ်။ဒီကောင်မတော်ကတော့ရှေ့မှာတိုက်ပွဲ။ယုံကြည်ခြင်းနဲ့ပဲကြော်လို့ရတယ်။ဝိညာဉ်လူပဲကြော်လို့ရတယ်ဒီတိုက်ပွဲ။ဒါကြောင့်မို့ဒီကောင်မတော်ကတော့ကျန်းစာထဲမှာလာပြီးအတိုင်းကျွန်တော်လည်းရှေ့မှာခြေနောင်ခြင်းတွေတိုက်လန့်ခြင်းတွေမောက်လန့်ခြင်းတွေစုံစမ်းခြင်းတွေခံရဖို့ရရှိတယ်။ဒီတော့မှလည်းရှေ့မှာဖြစ်တယ်ဒါကြောင့်မို့ကျွန်တော်တို့တွေပြန်သာသနာခရီးမှာပြန်တွေ့ရတာလည်းဖြစ်နိုင်တယ်ပြန်မတွေ့ရတော့တာလည်းဖြစ်နိုင်တယ်သို့တော်လည်းဘယ်အခြေအနေမှာပဲရောက်ရောက်ကျွန်တော်တို့အတွက်ဆူတောင်းတဲ့ကဲဆိုသင်တို့အတွက်လည်းကျွန်တော်ဆူတောင်းပေးမယ်ရှေ့မှာတိုက်ပွဲရှိတယ်ကျွန်တော်တို့လက်ချင်းမတွဲထားရင်နှလုံးသားချင်းတလုံးတဝရဲခန္ဓာကိုယ်ဝေးတော်လည်းစိတ်ဝိညာဉ်ကတလုံးတဝရဲမဖြစ်ရင်ကျွန်တော်တို့အာလုံးလဲပြုံကုန်လိမ့်မယ်သင်တို့လဲပြုံခြင်းဟာကျွန်တော်တို့လဲပြုံခြင်းဖြစ်တဲ့ကဲဆိုကျွန်တော်တို့လဲပြုံခြင်းဟာလည်းသင်တို့လဲပြုံခြင်းဖြစ်တယ်ဒါကြောင့်ကျွန်တော်တို့နောက်ဆုံးချိန်ထိတိုက်ပွဲဝင်ကြစို့ရဲရင်ကြစို့မြန်မာနိုင်ငံကြီးနိုးထဖို့ရကျွန်တော်တို့အားလုံးအစွမ်းစားရှိတွေပါဝင်ကြစို့ဖခင်ကလူတိုင်းကိုတုံးခြင်းနဲ့ပြဿနာကသူတုံးတာကိုကျွန်တော်တို့ဝင်မခံတာကိုတော့တုံးမှာမလုပ်နဲ့ကိုတော့တုံးခြင်းနေတာကြာပြီဒါကြောင့်ခမောင်းကိုရွေးကောက်ထားတာဖခင်တုံးအောင်ကျွန်တော်တို့ဘာလုပ်ဖို့လဲလဲဝင်ခံလိုက်ရကျွန်တော်ဘဝမှာမနေ့ကရှင်ပြန်ဒီနေ့ဒါတော့မြန်မာနိုင်ငံမှာနေတော့ကျွန်တော်ထမင်းစားပြီးသားစေးစရာမလိုဘူးကျွန်တော်တပည့်တပန်းနေတယ်ငါအိမ်မှာရေမရှိဘူးလာဖို့ငါဆရာခေါ်ခံကျင်တာများဟိုတပတ်စရာလုပ်စရာမလိုဘူးအစောကြီးတည်းကကျွန်တော်ဖြစ်ပြီးသားဒါပေမဲ့နောက်တည့်ရက်အမေရိကလေးရောက်ကိုကိုထမ်းမဲ့ကိုတော့အမေရေကိုလေတင်းနေဒီလောက်လောက်ကြားထဲမှာသွားထမ်းဝယ်ရတာ
Nee, tau tau jauh. Kena siapa tahu dia ada dekat. Moshi udah cie dulu, jono udah cie dulu, tuh udah cie. Hah, cie biro ma, kuroshi ma, jono han nothing ma kuro. Without you, I'm nothing without you. Kuro mesin ini jono aci ni cipare lu, we kalah itu ma payah tau lu ya. Kuro jono cie sudah deh no, jono kita tidak deh no, jono tiap hari jono tau ma, mayau kamera elane. Jangan kalau tomo tu, jangan alaga agam je dek. Kalau matai matai mau, nama kalau alusi ga si dek ni ama jangan utawa. Kalau tungji ni lah jauh. Kalau tungji mau bawa kita dapat pulut. Siapa? Taipei. Ready pinjam pinjam jazu. Di kelili ni tu, jauh pinjam jazu. Dah lili tu, biar siu yun ni tu. Lagi ye ayah cina seni ni, tuh weh ni ye ama biar seni tu ayah itu ama tenun thake ya. Nau tu cima, jono tu di cima, caca mama ni, payah alu orang time tu ageng, dah leri payah meri kekong ni. Ini aceh jaya jono tu aceh, mayang. Dah jauh, Amerika ni ni mah, tiga piti ya bahasa meri, tula, payah caw mah lumi siro. Ini tema jono rumah bawa di sini. Yang cincin dah mama, payah sih terdepan kau cincin bawa sih.